အနာသိန်းနှစ်နှစ်ခွဲကာလအတွင်းရေဦးမြို့နယ်ကျေးရွာ52ရွာကအင်ဂျီစုစုပေါင်း3400ကျော်မိရှုဖြက်စီခံခဲ့ရပါတယ်။ကက်သလစ်ခရစ်ယာန်ဘာသာဝင်တွေအများဆုံးနေထိုင်တဲ့ချမ်းသာရွာဟာအစိုးဆုံးအကြမ်းဖက်ခံခဲ့ရပြီးရွာလုံးကျွန်းနီးပါးမိလောင်ပျက်စီးခဲ့ပါတယ်။ဒီသတင်းကိုတူတာချမ်းသာပေးပို့ထားပါတယ်ရှင်။ စစ်အာဏာသိမ်းနှစ်နှစ်ခွဲကာလအတွင်းစကိုင်းတိုင်းရှူဖို့ခရိုင်ရေဦးမြို့နယ်ကိုစစ်ကောင်စီကအကြီးအကဲဝင်ရောက်စစ်ကြောင်းထိုးတိုက်ခိုက်ခဲ့တာပါ။ရေဦးမြို့နယ်ကိုစစ်ကောင်စီကစုစုပေါင်း၄ကြောင်းတိုက်ခိုက်မှု၆ကြိမ်ထိပြုလုပ်ခဲ့ပြီးနယ်မြေထိန်းချုပ်ဖို့ကြိုးစားခဲ့ပါတယ်။လက်တလုံးမှာရေဦးနယ်ခင်ဦးနယ်တွေကိုစစ်ကောင်စီကစစ်ကြောင်းနှစ်ခုနဲ့အလဲကျစစ်ကြောင
ကတည်ဆုံမှုစင်တွေကိုကောက်ယူပြီးစစ်ပေးတဲ့ပြည်သူတွေကိုကူညီပေးဖို့ကြိုးစားနေပါတယ်2023ခုနှစ်အတွင်းထိရေဦးနယ်အနောက်ချမ်းရဲ့ရေဦးနယ်မြောက်ဖက်ချမ်းရဲ့ရေဦးနယ်တောင်ဖက်ချမ်းရဲ့ကြီးရွာစုစုပေါင်းတော့51ရွာမြေရှုပ်ဖြတ်စည်းခံထားရတဲ့ပြလက်ရှိစည်ရင်ကောက်ထားချက်ရမိလောင်အင်ဂျီပေါင်းတော့3429လုံးထိရှိခဲ့ရအခြားသောပေါ့နော်ကျွန်တော်ဖျားကြောင်းနေဖုန်ကြီးကြောင်းနေဒီလရှင်ကြောင်းနေနောက်ပြီးတော့ဒီဈေးဆိုင်တွေမိဖို့ဆောင်နေပေါ့နော်နှစ်တဲတွေအစကျွန်တော်မြေရှုပ်ခံထားရတဲ့စည်ရင်တော့မပါထားသေးဘူးပေါ့နော်3429လုံးကတော့ကျွန်တော်လက်ရှိကောက်ထားချက်ရတာနေအိမ်နေပေါ့နော်နေအိမ်နေကိုပဲစည်ရင်ကောက်ထားရပြဟုတ်ရှေဦးနဲ့နောက်ဘက်ချမ်းကဆိုးရွားသုံးချမ်းဖက်ခံခဲ့ရတဲ့ချမ်းသာရွာမှာစစ်ကောင်စီက၄ချိန်အထိဝင်ရောက်မိရှုခဲ့ပြီးအချိန်20ကျော်စစ်ကြောင်းဝင်တိုက်ခိုက်ခဲ့ပါတယ်။အင်ဂျီ900နီးပါးရှိတဲ့ချမ်းသာရွာမှာပေါ်တူဂီမျိုးနွယ်ဆက်ကက်သလစ်ခရစ်ယာန်ဘာသာဝင်တွေရဲ့နေအိမ်400နီးပါးဗုဒ္ဓဘာသာဝင်တွေရဲ့နေအိမ်200နီးပါးမိရှုဖျက်ဆီးခံခဲ့ရပြီးရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်ခဲ့ရတာပါ။2022 January 15ရက်နေ့မှာတပ်တန်း120ကျော်ရှိပြီဖြစ်တဲ့ခရစ်ယာန်ဘုရားကျောင်းကိုလည်းစစ်ကောင်စီကပြိုကျတဲ့အထိမိရှုဖျက်ဆီးခဲ့ပါတယ်။ချမ်းသာရွာအတွင်းမှာရှိတဲ့ခရစ်ယာန်ဘာသာဝင်တွေရဲ့နေအိမ်နံရံတွေပေါ်မှာကျွန်တော်တို့အကြံဖက်စစ်တပ်ကချိန်ချောက်တဲ့စာတွေရေးခဲ့တဲ့တော်စုကမင်းတို့ကိုလာမခဲ့တော့စစ်တပ်အောက်မှာပဲကြုံခံပေတော့ဆိုပြီးတော့အမျိုးမျိုးချိန်ချောက်ပြီးတော့စာတွေရေးသွားတယ်။မင်းတို့ဒီမိုကရေစီမပေးတော့ဘူးမြန်မာနိုင်ငံကနေအပြီးဖက်သွားရမယ်။ဖက်မသွားဘူးဆိုရင်လူမျိုးတုံးတတ်ဖြတ်ရမယ်ဆိုပြီးတော့ပုံစက်ကစဒိန်းကြားဆိုပြီးတော့သူတို့အိမ်နံရံတွေပေါ်မှာစစ်ခွေးတွေကကက်သလစ်ခရစ်ယာန်ဘာသာဝင်တွေကိုအမျိုးမျိုးရေးသားချိန်ချောက်သွားတယ်ရှိခဲ့တယ်ရှေးဦးခင်ဦးနယ်ခံပြည်သူတွေဟာစစ်ကြောင်းအခြေအနေပေါ်မူတည်ပြီးတရွာကနေတရွာကိုရွှေ့ပြောင်းသွားလာနေကြရပါတယ်။စစ်ကောင်စီရဲ့လုပ်ရက်တွေဟာ PDF တွေကိုပဲဥတည်တာမျိုးမဟုတ်ပဲမြင်မြင်သမျှကိုဖျက်ဆီးတိုက်ခိုက်တဲ့အခြေအနေဖြစ်တယ်လို့ခင်ဦးနယ်ခံစစ်ဘေးဆောင်ပြည်သူတယောက်ကပြောပါတယ်။တနည်းနည်းတာကလေးတောင်မှသူတို့အသက်ချမ်းသာပါမပေးဘူးပြစ်တတ်တယ်နော်။နောက်လို့ရှင်လား23နှစ်ကလေးရွယ်ကိုလည်းအဲ့ဒီကလေးကိုလည်းရရဆက်ဆက်သူတို့ဆန့်ခေါ်တာပြီးရှင်လက်တွေဖျက်ပြီးမှတက်ပြတာကြီးလည်းရှိတယ်။နောက်လို့ရှင်လားကျမတို့ရွာတွေမှာလည်းဒီလိုပဲမိသွားတဲ့သူတွေရှိတယ်။မိသွားတဲ့သူတွေကတော့ကျမတို့ပြောလင်းချက်မှထားတယ်။သူတို့ကလူစိတ်မရှိတဲ့သူတွေရှိတဲ့အတွက်သူ့လက်ထက်ပါသွားပြီးဆိုရင်လည်းကျမတို့ကသေပြီးလို့ပဲမှတ်ယူရတော့အောင်ပေါ့နော်။ပြန်လာဖို့ကဆိုတာမျှော်လင့်ချက်ရန်လဲပါတယ်။သူတို့ဒါပြီးလို့တန်ကြားပြီးဆိုတာနဲ့ကျမတို့မှာလွတ်အောင်ပြေးရတာပေါ့နော်။အတယောက်မှလည်းအမိမခံနိုင်ဘူးပေါ့နော်။ပြောက်ပြောက်ပေါ့တရွာတရွာပေါ့နော်။ချိန်ဆက်ပြီးရှင်းဖို့ရတဲ့ဆော်ပြီးမှထွက်ရပါတယ်ပေါ့နော်။စကိုင်းတိုင်းခမ်းမန်းကြီးလူဦးရေ9သန်းကျော်မှာစစ်ပေးတဲ့ပြည်သူ9,600ကျော်ချီရှိနေတယ်လို့စောင့်ကြည့်လေ့လာတဲ့ရပ်ဘတ်အဖွဲ့တွေကခန့်မှန်းပါတယ်။ Data for မြန်မာအဖွဲ့ရဲ့ဂျွန်လာဒုတိယဘတ်ထုတ်ပြန်ချက်အရစစ်ကောင်စီနဲ့လက်အောက်ခံအဖွဲ့တွေမိရှုတာကြောင့်စကိုင်းတိုင်းမှာအင်ဂျီ9,300ကျော်ပျက်စီးဆုံးရှုံးခဲ့ပြီးစစ်ကောင်စီရဲ့အစိုးဆုံးအကြမ်းဖက်ခံနေရတဲ့ဒေသဖြစ်ပါတယ်။ကျွန်တော်တုဒ္ဒချန်တာပါ။